ဒီပြည်ပနာပြည်မှာကြီးရှုနေကြတဲ့အားသာဝါနာရှင်ပြည်သက်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာဆိုရင်လည်းပြည်သက်တွေကိုမနေ့ရက်ရှိထားတဲ့နောက်ဆုံးရဒါပြည်ဝင်အားသာသတင်းကြောင်းအရေးနိုင်ငံတကာအားသာသတင်းကြောင်းအရေးကိုတင်ဆက်ပေးတော့ဖို့အတွက်ရှိပါတယ်ပထမဆုံးအနေနဲ့ပြည်သက်တွေကိုပြည်ဝင်အားသာသတင်းကြောင်းအထူးကိုတင်ဆက်ပေးချင်ပါတယ်ဒါကတော့ငွေကြေးကိုမျှော်ကိုခြင်းမရှိဘဲနဲ့
ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့
အောက်စားလေ့ကျင့်ရေးစခန်းကိုလှည့်လည်ကြည့်ရှုခဲ့ပြီးတော့အောက်စားသမားတွေနဲ့တွေ့ဆုံတဲ့အခါမှာဆိုလို့ရှိရင်ခုနပြောပြခဲ့တဲ့အတိုင်းတိုက်တွန်းစကားတွေကိုပြောကြားလိုက်တာပဲဖြစ်ပါတယ်။ အောက်စားသမားတွေအနေနဲ့ကတော့ဝါသနာကိုအရင်ခံပြီးတော့အမြင်မှုကိုရရှိအောင်ဒါစူးစမ်းစီလိုပြီးတော့ငွေကြေးချိမြင့်တာမျိုးတွေကိုပြုလုပ်သွားမှာမဟုတ်ဘူးဆိုပြီးတော့လည်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့လည်းဒေါက်ဆန်းစုကြည်ဟာဆိုလို့ရှိရင်တော့အောက်စားသမားတွေကကိုယ်နိုင်ငံမှာမဟုတ်ဘဲနဲ့ဒါကိုယ်နိုင်ငံတစ်ခုထဲမှာဒါမဟုတ်ဘဲနဲ့ရှင်ပြန်ရမယ်နိုင်ငံတွေများစွာရှိပါတယ်။ဒီလိ
Mari ye, Chini, Bio Legion Mubons and Nigo, Dwayali Lagay Bio, Akulu, Abe, Titan Muri, Bilo Kia Pite, Subio, Diavari. ဒါရပရိသတ်များတင်ဆက်ပေးခဲ့ရတော့တာငွေကြေးကိုမျှော်ကိုခြင်းရှိပေနဲ့ဝါနာကိုအရင်ခံပြီးရောအောင်မြင်မှုရရှိဖို့စူးစမ်းချဖို့အတွက်နိုင်ငံတော်ရဲ့အတိုင်းပင်ခံပုဂ္ဂိုလ်ဖြစ်တဲ့ထောင်အောင်ဆန်းစုကြည်တိုက်တွန်းခဲ့တဲ့အကြောင်းအရာကိုတင်ဆက်ပေးခဲ့ရပါ။